ကြောက်ရတဲ့လုံနာတကားကိုခေါ်မင်းမကခံစားတဲ့ကိုဆောင်ရတဲ့လူတယောက်ခဏတစ်ဖြုတ်ရင်ခုံချင်မဟုတ်မင်းလေးလေးအောင်မို့ကြိုးစားပြီးတက်တက်ကြပါမယ်မင်းလေးသူမင်းလေးတယောက်ရဲ့နှလုံးနာတကားကိုခေါ်မင်းမကခံစားတဲ့ကိုလေးနဲ့ချတဲ့တယောက်ခဏတစ်ဖြုတ်ရင်ခုံချင်မဟုတ်မင်းလေးသူ